ဒီကားတက်ဆက်ပြီးတော့မြန်တဲ့အကြောင်းအရာတွေကတော့စစ်ကောင်စီတပ်တွေရှေ့တန်းထားရမှာကြောင့်လို့ချောင်းနာမှာဖေဒီအက်ရှိတယ်ဆိုပြီးဟန်ဆောင်စစ်ကြောင်းထိုးနေဆိုတဲ့တဲ့ခင်ညူတက်မဟာငါနယ်မြေလောက်ဝဲအတွင်တိုက်ပွဲများတွင်စစ်ကောင်စီတဲ့ဒုဗိုလ်အပါဝင်30ကျော်တည်ဆိုတဲ့တဲ့အကြောင်းအရာများကိုတက်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်။အနောက်တောင်နိုင်စစ်ဌာနချုပ်လက်အောက်ခံတပ်ဖွဲ့အချို့ဟာအယောင်ရီတိုင်းအတိတ်မြို့နယ်ချောင်းသာဒေသအတွင်ကတစ်တော်တွေကိုမတ်လ19ရက်နေ့ကဗီဒီယိုတွေကိုစစ်ကြောင်းထိုးရှောက်ပို့နေတယ်လို့ဒေတာကန်တွေစီကသိရပါဗျ19ရက်နေ့ကနေ့လယ်ပိုင်းမှာဗီဒီယိုတွေရှိတယ်ဆိုပြီးတောင်းနေဖို့ချောင်းသာဘက်ကဆက်လီတွေနဲ့ကူလာကြတာကန်ကြီးကြီးရွာအုပ်စုကနေဂွေးချိုရွာဘက်ကိုတောထဲဝင်သွားတယ်အင်အားကတော့30ကျော်လောက်ရှိမယ်လို့ဒေတာကန်တို့ကအယောင်ရီတိုင်းကိုပြောပါတယ်ပြီးခဲ့တဲ့မတ်လ3ရက်နေ့ကကန်ကြီးကြီးရွာအုပ်ချုပ်ရေးမှူးနေအိမ်အပါအဝင်ဒေသခံ3ဦးရဲ့နေအိမ်တွေကိုစစ်ကောင်စီတပ်သားတွေကဓားတိုက်မှုဖြစ်စဉ်ဖြစ်ပွားခဲ့ပြီးအခုလိုစစ်ကောင်စီတပ်သားများထပ်မံရောက်ရှိလာတာကြောင့်ဒေသခံတွေကစိုးမိန်မှုတွေရှိနေကြပါတယ်။မနေ့အစောကြီးလက်နက်တွေကင်ထားတဲ့ဓားမြဝင်တိုက်တဲ့လူတွေစကားပြောတဲ့အတန်တွေကဒီဘက်ဒေသကလူတွေမဟုတ်ဘူးတိန်းတရာကျော်ပါတာ။သွားထိပ်လည်းမမိဘူးသူတို့ကတော့ PDF တွေလောက်တာဆိုပြီးပြောနေတယ်ဒေတာကန်တွေကတော့စစ်ကောင်စီကလူတွေလို့ပြောတယ်မပြောရင်လူသားငိမ့်နေရတာဓားတိုက်ခံရတဲ့အုပ်ချုပ်ရေးမှုကိုလည်းဖြုတ်ပြီးအသိခံလိုက်တယ်အခုလည်းဘာဒုက္ခပေးအောင်လည်းမသိဘူးလို့ချောင်းသာဒေတာကန်တဦးကပြောပါတယ်ကရင်ပြည်နယ်နဲ့စကိုင်းဘက်မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကအကြမ်းအစုံများနေတာကြောင့်အိဘက်ကိုရှေ့တန်းထွက်ရမှကြောက်တာကြောင့်အခုလိုအယောင်ရီတိုင်းအတွင်းကတစ်တော်တွေမှာ PDF စခန်းတွေကိုရှေ့တဲ့ဆိုပြီးဟန်ဆောင်ကစစ်ကြောင်းထိုးပြနေတာကိုစစ်မှုထမ်းဟောင်းတို့ကပြောပါတယ်။အယောင်ရီတိုင်းကရခိုင်ရိုးမှနဲ့ထိစပ်နေတဲ့ကြံကင်းမြို့နယ်ရေချီမြို့နယ်တောင်ပေါင်းမြို့နယ်နဲ့ပတိန်ချောင်းသာငွေဆောင်မယုတ်ကောင်မော်တင်လန်တစ်တော်တွေအတွင်မှာစစ်ကောင်စီကလာစင်လာတိုင်းတောင်းနှင်းရှောက်ဖွေတာတွေအမြဲပြုလုပ်လို့ရှိရလို့ဒေသခံတွေစီကလည်းသိရပါတယ်။အခုဆက်လက်ပြီး KNU တပ်မဟာငါနယ်မြေလောက်ဝက်အတွင်တိုက်ပွဲများတွင်စစ်ကောင်စီတပ်ထုဖို့အပါဝင်30ကျော်သေဆိုတဲ့တရင်ချောင်းရကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ကရင်အမျိုးသားစည်းရုံး KNU ဖောက်ပုံခရိုင်ကရင်အမျိုးသားလက်မြောက်ရေးတပ်မတော် KNLA တပ်မဟာငါနယ်မြေတွင်မတ်လတရက်မှ15ရက်အတွင်းစစ်ကောင်စီတပ်နဲ့တိုက်ပွဲပေါင်း82ကြိမ်ဖြစ်ပွားခဲ့ကြောင်းတပ်မဟာငါကသတင်းထုတ်ပြန်ပါတယ်။အဆိုပါတိုက်ပွဲများ၌စစ်ကောင်စီတပ်မှဒုဗိုလ်2ဦးနဲ့ဒုအရာခံဗိုလ်2ဦးအပါအဝင်32ဦးသေဆုံးပြီး22ဦးဒဏ်ရာရခဲ့ကြောင်းဖော်ပြထားပါတယ်။ရင်းတိုက်ပွဲများအတွင်းတပ်မဟာငါဘက်မှတပ်သား2ဦးဒဏ်ရာရရှိခဲ့သည်ဟုအသိပေးသည့်စစ်ကောင်စီတပ်မှရင်သုံးစီးနှင့်မော်တော်ဆိုင်ကယ်တစ်စီးကိုဖျက်ဆီးနိုင်ခဲ့ကြောင်းလည်းထုတ်ပြန်သည်စစ်ကောင်စီတပ်များကဒေသခံပြည်သူများနေထိုင်ရာရွာနှင့်လုပ်ငန်းခွင်များကိုလက်လက်ကြီးများပစ်ခတ်၍ပြည်သူ၄ဦးဒဏ်ရာရရှိခဲ့ကြောင်းလည်းဖော်ပြထားသည်။တပ်မဟာငါနယ်မြေတွင်စစ်ကောင်စီတပ်ဆွဲရာနေရာများစစ်ကြောင်းများကိုခေတ်နယ်လေဘက်ကခြားဖြတ်တိုက်ခိုက်မှုခြုံခိုတိုက်ခိုက်မှုများဆက်တိုက်လှုံ့ဆော်လျက်ရှိရာတိုက်ပွဲများနေ့စဉ်ဖြစ်ပွားနေသည်အခုဆက်လက်ပြီးအချိန်မြင့်တိုက်ပွဲဝင်သွားမည်ဖြစ်၍ဒေါ်လန်ရေတွင်ပြည်သူများကျွမ်းကျင်မှုအလိုက်တိုက်ပွဲဝင်စားရန် CNF တိုက်တွန်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှင်းမျိုးသားများဆုံးရှုံးနေနိုင်ရသောအခွင့်အရေးများအတွက်နိုင်ငံရေးစစ်ရေးအပြင်တပ်နမရေးလှုပ်ရှားမှုအချိန်မှုတိုးမြင့်တိုက်ပွဲဝင်သွားမည်ဖြစ်ကြောင်းရှင်းမျိုးသားတပ်ဦး CNF CNA ကရှင်းဒေါ်လန်ရေနေ့ကြေညာချက်၌အသိပေးခဲ့ပြီးပြည်သူများအနေဖြင့်လည်းယခုဆင်နွှဲနေသည့်ဒေါ်လန်ရေးတွင်ကျွမ်းကျင်အလိုက်အရေးတော်ပုံအောင်မြင်သည့်အထိလက်တွဲတိုက်ပွဲဝင်ကြရင်တိုက်တွန်းခဲ့သည့်မတ်လ20ရက်တွင်ကျရောက်သည့်35နှစ်မြောက်ချင်းမျိုးသားနှင့်ကြီးညာချက်ကို CNF အထုတ်ပြန်ခဲ့ခြင်းဖြစ်ပြီးစစ်ကောင်စီနှင့်ပူးပေါင်းလှုပ်ဆောင်ခြင်းအခွင့်အရေးတောင်းဆိုခြင်းများကိုအထူးရှောင်ရှားရန်လည်းတိုက်တွန်းထားသည့် CNF CNAD ပြည်သူဒေါ်လန်ရေးလမ်းစဉ်ကိုအခိုင်အမာကန့်ဆွဲပြီးဆရာနာရှင်စနစ်ကိုအမြင့်ဖြတ်ချေမုံကဖက်ဒရယ်ဒီမိုကရေစီစနစ်တည်ဆောက်ရေးအတွက်ဒေါ်လန်ရေးတိုက်ပွဲဝင်ရ၌နိုင်ငံရေးရည်ရည်ချက်တူညီသောနိုင်ငံအဖွဲ့အစည်းလူမျိုးပုဂ္ဂိုလ်များနဲ့မဆိုလက်တွဲတိုက်ပွဲဝင်သွားမည်ဟုဆိုသည်အနာသိစေဥစု၏အကြံဖတ်မှုကြောင့်ပြည်သူများဆုံးရှုံးခဲ့သောလူမှုဘဝပြန်လည်ထူထောင်ရေးအတွက်နိုင်ငံရေးဥတည်ချက်ယုံကြည်ချက်နဲ့ခံယူချက်တူညီသောအဖွဲ့အစည်းလူပုဂ္ဂိုလ်များပါဝင်စေလျက်ချင်းပြည်နယ်အတွင်းအုပ်ချုပ်ရေးလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးတို့ကိုတဆင့်ချင်းအကောင်အထည်ဖော်သွားမည်ဟုထုတ်ပြန်ခဲ့သည်
အကျမ်းဆင်းဟာနာရှင်အုပ်စုမှာအာနာသိမ်းမှုကြောင့်လူမှုဒုက္ခပေါင်းစုံနဲ့ရင်ဆိုင်နေရသည့်ချင်းပြည်သူနဲ့တနင်္ဂနွေလုံးပြည်သူများအားစာနာနားလေချောင်းလေချင်းမြူသာတအူအီချင်းညာချင်း၌ပေါ်ပြခဲ့ပြီးတော်လိုင်းကလာတွင်အသက်ပြည်လူငယ်သည့်အာဆာနေရဲဘော်ရဲမင်းများချင်းမြူသာပြည်သူများကိုဥညွတ်ကာရဝပြုချောင်းကျင်းညာခဲ့ချောင်းသိရှိရပါရဲ့ရှင် ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့အကျဉ်းထောင်ကအကျဉ်းထောင်ဆက်တုံရောက်ထောင်ဖောက်ပြေမှုဒီနေ့မတ်လ၁၄ရက်မနက်ပိုင်းကဖြစ်ပွားခဲ့တဲ့လူသိရပါတယ်။ထောင်ဖောက်ထွက်ပြေမှုကြိုးစားခဲ့တဲ့အကျဉ်းသားတွေကိုတနက်နေ့ပြစ်ခတ်ဖမ်းဆီးခဲ့ရနှစ်ယောက်ကိုဒဏ်ရာတွေနဲ့ဖမ်းဆီးနိုင်ပြီးနောက်တစ်ယောက်ကိုတော့အသေးပြစ်ခတ်ဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါတယ်။
young sugar, long joey, a pen and his other do up your body. Town puppy, muga, young shoe, a gentle, a sound name, a pip wagger up hippie. A gentle, ha, town an upper, oh, you go, Jordan is a, for who can down chat up wet window, eh? An upper, meals in ma, down chat up where we got, pick up, fancy get up your day, Ludia body. Town puppy, dole, a gentle, set on young and eh. A gentle money tongue jack can tire a gentle tongue of Buddha pen may be. Say, I've got to be a little meal daughter town. Yan lay a pansy yummy ye go. Light and sharp when you lay low the abare. Mashla de yenny, yenny vangra lay, nippy or taco mune, shark gong jiwa and ye, shang old man lay gala how my night of man. Nay, I'll listen chow. Don't nama. A choke up on my balade, a choke taco utrap ye be. ต้องอู้เปลี่ยนแผนมีเกเรหรือตียาบาเรซะละเปโจเป็งกาวกรเกนซาวนีรีพิซอทีเมียวก็วนยาวเปคขะหมูต้องอูตีซองปองด้วยเสร็จแต่ตะเทนหูตําแมกขันยาตูตูเปคขะขันยาปีตีซองสุระตะเทนก็ได้สับไปบ่เมปะกูทันโจเป็งกาวมิวเนยงชาวยวานายเกนซาวนีรีพิซอทีเมียวก็วนยาวเปคขะยาต้องอูตีซองจองตายาวะริขะยาฟีเดียตะเพลมาตาวินชีตูตูก็ยังก็คิดติมีเดียตูเปียวสุดิแฟชลาซะต้องเยเน ย้อนเส้นไหนต้องเส้นมินิเดือนโจเป็นกาวมิวเนยงชาวเจียวานายเก่งสาวในตอนพิซซ่าที่มีอากูดีท่ากาวเกย์ยี่ทั้งเพื่อนมีกาวยาวพิคเกย์ปียงชาวก็เอาโชยมือพิวส์ข้างสาวเอทอนเอพิซซ่าที่อพาร์ตเมนต์นั่นอุติสงกาเมื่อวันพิเศษเนี่ยยาชิกจังตียาดีเนี่ยกูนายแล้วเอาจีเอ็มมาเก่งสาวโปลุสุในเดชเชงเวนเจด้าเอียงกาเล่ไอเอาจีกาอพิคันทายาดีเล่ เมื่อเดือนวูเอาช่วยมือกาเซตันเนฟังวีที่ท่ากันด้วยกูสักเจ็ดก้าวเดียวเป็นสุดตอนนั้นเนี่ยต้องเก็บยาวเปลี่ยนเราเดย์สักก่อนสิ่งสั้นจะเนื้อตัวกูแพ้สียายเนื้อตาเรื่องไปหลังก็ทราบว่าหน่วยเลือดตัวกูกำลังจะมีอยู่เป็นปีเราในราหูแต่ยาวริขยานฟรีอัพจะพอยมาทำวันชีตุตัวกูเปลี่ยนสุดที่ปกติเอาไปแต่ยาวริขยานโจเป็นเขาอยู่ในนั่นสิตีแต่ยังแม่ต้องนั่งเชียร์เดย์ตะควันเนี่ยแบล็คดราก้อน